ဝိုင်းအိတ်လျင်ပြတ်ကြမှုဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေကိုမှတ်မှန်ကန်ကန်လုံဆောင်ကြရမှာဖြစ်ပြီးအမှန်တိုင်းသတင်းထုတ်ပြန်ပေးမှာဖြစ်တယ်လို့တမရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ကပြောပါရယ်တမရော်လီရဲ့တည်ယူပို့ဆောင်ရေးလျင်ဝိုင်းအိတ်ပြတ်ကြခဲ့မှုနဲ့ပတ်သက်ပြီးဆောင်ရွက်ထားရှိမှုအခြေအနေများညှိနှိုင်းအစည်းအဝေးကိုစွန်
ဖြစ်စဉ်ဟာနိုင်ငံတော်နဲ့တက်မတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ကြောင်းအချိန်ကာလတူအတွင်းရှာဖွေကိစ္စရေးလုပ်ငန်းတွေထိရောက်စွာဆောင်ရွက်နိုင်တာဟာအားလုံးရဲ့တက်ညီလက်ညီဝိုင်းဝန်းဆောင်ရွက်မှုကြောင့်ဖြစ်ကြောင်းအခုဖြစ်စဉ်မှာအသက်ဆုံးရှုံးသွားရသူအားလုံးကိုလူတစ်ယောက်ချင်းကိုအသက်တစ်ချောင်းဆုံးရှုံးမှုလို့ယူဆကြောင်းဝိုင်းဝန်းကူညီပြီးရင်ငုတ်ရှာဖွေရမှာတည်ဆုံးခဲ့ရတဲ့ဦးစောနောင်ကိုပါထည့်သွင်းဆောင်ရွက်ပေးမှာဖြစ်ကြောင်းရာသီဥတုအခြေအနေပြီးတာနဲ့အမျှရှောက်ဖွေကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်သွားရမှာဖြစ်ကြောင်းစရာတွေကိုမှာကြားခဲ့တယ်လို့သိရပါဗျ။အဲဒီနောက်စေဦးစီးအရာရှိချုပ်ကြီးဗိုလ်ချုပ်မိုးအောင်ကဇွန်လ9ရက်နေ့ကနေဇွန်လ2ရက်နေ့အထိရှောက်ဖွေကယ်ဆယ်ရေးလုပ်ငန်းတွေရက်အလိုက်ဆောင်ရွက်ခဲ့မှုအခြေအနေတွေတက်မတော်ရေကစစ်ရေးရင်တွေနဲ့ဒေသခံငါးဖမ်းဆက်လီတွေပူးပေါင်းပြီးရှောက်ဖွေကယ်ဆယ်ရေးလုပ်ငန်းတွေပူးပေါင်းဆောင်ရွက်ခဲ့မှုအခြေအနေတွေတက်မတော်ရေကရင်းငုံစစ်သည်တွေနဲ့အရက်ဖက်ရင်းငုံအဖွဲ့တွေရဲ့ပူးပေါင်းလှုပ်ဆောင်ခဲ့မှုအခြေအနေတွေပင်လယ်ပြင်ရှာဖွေကယ်ဆယ်ရေးအေရိယာအတွင်းရာသီဥတုဆုံးရွားနေတဲ့ကြားကရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေစွန့်စားစွာလှုပ်ဆောင်ခဲ့မှုတွေပြကြလင်းရင်ရဲ့အစိတ်အပိုင်းတွေနဲ့ရုံအလောင်းတွေရှာဖွေတွေ့ရှိမှုဆယ်ယူပို့ဆောင်ပေးမှုအခြေအနေတွေလက်ရှိရှာဖွေဆယ်ယူရေးလုပ်ငန်းတွေဆက်လက်လှုပ်ဆောင်သွားမယ့်အစီအမံတွေကိုရှင်းလင်းတင်ပြခဲ့တယ်လို့သိရပါဗျ။အဲဒီနောက်စေဦးစီးအရာရှိချုပ်လေးဘိုးချုပ်မောင်မောင်ကျော်ကတက်မတော်လေရင် Y8 ရဲ့သမိုင်းကြောင့်နဲ့ပြန်တန်းအသုံးပြုမှုအခြေအနေတွေလေရင်ပြတ်ကျမှုဖြစ်စဉ်နဲ့ပတ်သက်ပြီးရေဒါတွေကဖမ်းယူရရှိခဲ့တဲ့မှတ်တမ်းတွေဖြစ်စဉ်ဖြစ်ပွားချိန်မှာရှိတဲ့မိုးလေဝသဂျူရူနဲ့မိုးလေဝသရေဒါတွေကဖမ်းယူရရှိတဲ့မိုးလေဝသအခြေအနေတွေမိုးတိတ်တောင်လေအနီးမှာဖြစ်ပေါ်လေရှိတဲ့ down trend ရဲ့တက်ရောက်မှုပုံစံတွေတက်မတော်လေးကရှာဖွေကယ်ဆယ်ရေးလုပ်ငန်းဆောင်ရွက်မှုအခြေအနေတွေဇွန်လ16ရက်နေ့က Flight Data Recorder FDR နဲ့ Cockpit Voice Recorder CVR တို့ကိုဆယ်ယူရရှိခဲ့တဲ့အခြေအနေတွေဇွန်လ10ရက်နေ့ကနေဇွန်လ2ရက်နေ့အထိဆယ်ယူရရှိခဲ့တဲ့လေယာဉ်အစိပ်ပိုင်း260ခုကိုလေယာဉ်ဦးပိုင်းလေယာဉ်ကိုယ်ထည်ပိုင်းနဲ့လေယာဉ်အမှီးပိုင်းခွဲကြပြီးစစ်စစ်မှတ်တမ်းထားရှိမှုအခြေအနေတွေတတိယအဖွဲ့အစည်းပါဝင်တဲ့ပူးပေါင်းစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပြီးစစ်ဆေးဆောင်ရွက်နေမှုအခြေအနေတွေကိုရှင်းလင်းတင်ပြခဲ့တယ်လို့သိရပါဗျ။အဲဒီနောက်စစ်ရေးချုပ်ဒုတိယဗိုလ်ချုပ်ကြီးဆန်းဦးနဲ့စစ်ထောက်ချုပ်ဒုတိယဗိုလ်ချုပ်ကြီးညူစောတို့ကကြံရည်သူမိသားစုဝင်တွေအတွက်အလူငွေတွေစီမံခန့်ခွဲရေးနေရာချထားရေးနဲ့အလုပ်ကိုင်ရရှိရေးတွေအတွက်စီစဉ်ဆောင်ရွက်နေမှုအခြေအနေတွေကိုရှင်းလင်းတင်ပြခဲ့ပါဗျ။ရှင်းလင်းတင်ပြမှုအပေါ်တက်မတော်ကားခွဲဦးစီးချုပ်ကလေရင်ပြတ်ကျမှုဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေကိုလည်းမှန်မှန်ကန်ကန်လုံဆောင်ကြရမှာဖြစ်ပြီးအမှန်အတိုင်းသတင်းထုတ်ပြန်ပေးမှာဖြစ်ကြောင်းနောင်အလားတူမဖြစ်စေဖို့လေလေရင်ပိုင်းဆိုင်ရာခရီးသည်ပိုင်းဆိုင်ရာလုံခြုံမှုပုံမရရှိအောင်လုံဆောင်ရမှာဖြစ်ကြောင်းနဲ့အနေအကင်းရှင်းစွာနဲ့ဖြစ်နိုင်တဲ့နောက်ဆုံးအခြေအနေအထိရှောက်ဖွေဆေးရွေးလုပ်ငန်းတွေဆက်လက်ဆောင်ရွက်ကြရမှာဖြစ်ကြောင်းမှာကြားခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါဗျ။